အလုံးပဲမင်္ဂလာပါရှင်ဒီနေ့ခယူလေးတွေရဲ့အတန်လေးတွေကိုကျမတို့နားထောင်လို့ရဖို့အတွက်ဘယ်လိုမျိုးလေးကျမ creation လုပ်ထားလဲဆိုတဲ့ဟာလေးကိုပြပေးပါပါအဟိုတနေ့ကဟော့ပေါ့သားဆိုင်ပေါ့နော်ဟော့ပေါ့ဆိုင်ကရက်တောင်ခယူလေးတွေရဲ့အခွန်လေးတွေကိုကျမတောင်းလာပါတယ်ရသလားပေါ့နော်ရသလားတောင်းလာခဲ့တယ်အခယူလေးတွေအပောက်လေးတွေပေါက်ပြီးတော့ခယူလေးတွေနဲ့တချင်းဆိုတဲ့အတန်လေးကိုကြားဖို့အတွက်ကျမပေါ့နော်ဆဲလေးလေးတစ်ခုcreation လို့ဖြစ်ပါတယ်တချို့ခယူလေးတွေကိုတော့ online page တစ်ခုကနေဝယ်ပြီးတော့တချို့ခယူလေးတွေကတော့ကျမကိုယ်တိုင်ပြင်လဲကန်းစားမှာရှာရတဲ့ခယူလေးတွေပေါ့နော်အဲတချို့ခယူလေးတွေကတော့အဲ့လိုဟိုလက်ဆောင်ရတာလေးတွေအဲနောက်ပြီးတော့အဲ့လိုမျိုးအိမ်မှာငိုတွေကရှိနေတဲ့ခယူလေးတွေပေါ့နော်အဲ့ဒါလေးနဲ့လုပ်ဖြစ်ခဲ့ပါတယ်အဲတချို့တွေကခယူလေးတွေစကားမပြောတတ်ဘူးဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ခယူလေးတွေရဲ့အတန်ကိုကြားကျင်တဲ့သူတွေရှိလို့ရှိရင်ကျမတို့အိမ်မှာလုပ်ကြည့်လို့ရတယ်ဆိုတဲ့အကြောင်းလေးလုပ်ပြပေးတာပါ။ဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။